င်္ဂလာပါခင်ဗျာ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကကျေလိုပါတယ်ဒီအစီအစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေတဲကထိတ်တန့်ရောက်သတင်းတွေကိုထုတ်လုပ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့2019ခုနှစ်ဇန်နဝါရီလ10ရက်နေ့အင်္ဂါနေ့နေ့လယ်ပိုင်းအချိန်အထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေမှာဆိုရင်တော့လွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့အဝင်တွေဟာ၅ချိန်မြောက်ခီးစဉ်အဖြစ်မြန်မာနိုင်ငံကိုရောက်ရှိလာတဲ့အိန္ဒိယဒုတိယတမတာနဲ့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တို့အိန္ဒိယနိုင်ငံမှာတွေ့ဆုံခဲ့တဲ့အကြောင်းပြည်နှင်တန်ပေးလိုက်တဲ့ဘင်္ဂလီမိသားစုကိစ္စဟာနိုင်ငံတကာဥပဒေကိုမလေးစားရရောက်တယ်လို့နိုင်ငံတကာလူငယ်ချမ်းသာကွန်အဖွဲ့ AI ကအိန္ဒိယအစိုးရကိုဝေဖန်ဆွဆွဲလိုက်တဲ့တဲ့စားရဲမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကမ္ဘာသတင်းမီဒီယာတည်တည်မှာထိတ်တန့်ကိုရောက်ရှိနေကြတဲ့တဲ့တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့လွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေဟာပြစ်စမအချိန်မြောက်မနေ့ကဇန်နဝါရီလ9ရက်နေ့ကရန်ကုန်ကိုလေကြောင်းခီးစဉ်နဲ့တီးခြားစီရောက်ရှိလာပါတယ်။လွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင်ဥက္ကဋ္ဌဖိလစ်ပိုင်ဒုတိယနိုင်ငံခြားရေးဝန်ကြီးဟောင်းကုလသမဂ္ဂစီဒေါ်ကော်မတီရဲ့ဥက္ကဋ္ဌဟောင်းနဲ့လက်ရှိအဖွဲ့ဝင်ဖြစ်တဲ့တန်အမတ်ကြီးရိုစာရီယိုမန်နာလိုနဲ့ကော်မရှင်အဖွဲ့ဝင်လူသားချင်းစာနာထောက်ထားမှုကိစ္စရများဆိုင်ရာကုလသမဂ္ဂဒုတိယအတွင်းရေးမှူးချုပ်နဲ့အရေးပေါ်ကယ်ဆယ်ရေးညှိနှိုင်းရေးမှူးဟောင်းကုလသမဂ္ဂဆိုင်ရာဂျပန်အမြဲတမ်းကိုယ်စားလှယ်ဟောင်းတန်အမတ်ကြီးကင်ဆိုအိုရှိမာတို့ရောက်ရှိလာတာဖြစ်ပါတယ်။လွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင်ကိုရခိုင်ပြည်နယ်မှာပြန်လည်တင်မြှင့်ရေးတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိစ္စရပ်တွေဆောင်ရွက်နိုင်မှုအမျိုးသားအစီအစဉ်တရအနေနဲ့မြန်မာအစိုးရကဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။အိန္ဒိယဒုတိယသမ္မတမစ္စတာရှရီအန်ဘန်ဂါရာ92နဲ့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တို့မနေ့ကဇန်နဝါရီလ9ရက်နေ့မှာတွေ့ဆုံခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုယ်စားလှယ်အဖွဲ့ဟာအိန္ဒိယကိုရောက်ရှိနေတာဖြစ်ပါတယ်။အိန္ဒိယနိုင်ငံနယူးဒယ်လီမြို့ကိုရောက်ရှိနေတဲ့တိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တို့အဖွဲ့ဟာအိန္ဒိယဒုတိယသမ္မတနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံကိုပြည်နှံတန်ပေးလိုက်တဲ့ဘင်္ဂလီမိသားစုကိစ္စဟာနိုင်ငံတကာဥပဒေကိုအိန္ဒိယကမလေးစားရရောက်တယ်လို့နိုင်ငံတကာလူငယ်ချမ်းသာကွန်အဖွဲ့ AI ကအိန္ဒိယအစိုးရကိုဝေဖန်ဆွဆွဲလိုက်ပါတယ်။ပြည်နှံတန်ပေးခံရတဲ့ဘင်္ဂလီမိသားစုဝင်9ဦးဟာအိန္ဒိယနိုင်ငံအာတန်ပြည်နယ်အရှေ့မြောက်ပိုင်းမှာ2013ခုနှစ်တည်းကတရားမဝင်ဝင်ရောက်မှုနဲ့အဖမ်းခံခဲ့ရတာဖြစ်ပြီးပြီးခဲ့တဲ့သတင်းပတ်အတွင်းကမြန်မာတာဝန်ရှိသူတွေထံကိုလွှဲပြောင်းပေးအပ်ခဲ့တာဖြစ်ပါတယ်။ပြည်ကရဲ2018ခုနှစ်အောက်တိုဘာလမှာဘင်္ဂလားအမျိုးသား9ဦးကိုပြည်နှင်တန်ပေးပြီးတဲ့နောက်မှာအခုမိသားစုဝင်9ဦးကိုပြည်နှင်တန်ပေးခဲ့တာဖြစ်ပါတယ်။အိန္ဒိယနိုင်ငံကကုလသမဂ္ဂရဲ့ဒုက္ခသည်ဆိုင်ရာသဘောတူညီချက်တွေကိုလက်မှတ်ရေးထိုးထားခြင်းမရှိပါဘူးခင်ဗျာ။ဒါဆင်နဲ့ရှိတဲ့ Ranger အမေရိကန်သားသူတွေကို Sorry Arabia နိုင်ငံကဘင်္ဂလားဒေ့ရှ်နိုင်ငံစီကိုပြည်နှင်တန်ပေးနေပါတယ်။ Sorry Arabia နိုင်ငံဂျက်တာမြို့မှာရှိတဲ့ Shumaisi ထိန်းသိမ်းရေးစခန်းမှာဘင်္ဂလီတွေကိုပြည်နယ်တံပေးဖို့တန်းစီခိုင်းထားတဲ့ဗီဒီယိုဖိုင်ကို Middle East Eye သတင်းဝက်ဆိုက်မှာဖော်ပြခဲ့ပါတယ်။အဲ့ဒီဗီဒီယိုဖိုင်ထဲမှာပြည်နယ်တံပေးခံရမှုအပေါ်ငင်းဆန်နေသူတွေကိုလက်ထိတ်ခတ်ထားတာကိုလည်းတွေ့မြင်ပါတယ်။အဲ့ဒီမှာဖန်ခံထားရတဲ့တအုပ်ကသူ Sorry Arabia မှာရှိနေတာဟာ9နှစ်ကျော်6နှစ်ဖြစ်ပြီးဖြစ်ကြောင်းနဲ့အခုသူကိုဘင်္ဂလားဒေ့ရှ်ကိုပို့တော်မှာဖြစ်ကြောင်းအဲ့ဒီအတွက်ကြောင့်မို့ဆူတောင်းပေးကြဖို့ပြောခဲ့ပါတယ်။တရုတ်ရေတက်ကအများစုဟာ Sorry Arabia ကိုဖျားဖူးဗီဇာနဲ့ရောက်ရှိလာပြီးဗီဇာတက်တန်းကျော်လွန်နေတိုင်းကအလုပ်လုပ်ကိုင်နေသူတွေဖြစ်ပါရခင်ဗျာဂျပန်ရဲ့နိုင်ငံသားသားလေ့ကျင့်ပြိုးထောင်ရဲ့အစီအစဉ်အရဒုနာပြုစောက်ရှောက်မှုတင်တန်းတက်ရောက်မဲ့ပထမဆုံးမြန်မာနိုင်ငံသားအမျိုးသမီး3ဦးကိုဂျပန်နိုင်ငံဟော့ကိုင်ဒိုလေဆိပ်ကိုရောက်ရှိလာပါတယ်အသက်20ဝန်းကျင်ရှိတဲ့မြန်မာအမျိုးသမီး3ဦးဟာမနေ့ကဇန်နဝါရီလ9ရက်နေ့မှာရောက်ရှိလာတာဖြစ်ပါတယ်နိုင်ငံသားတွေကိုလေ့ကျင့်ပြိုးထောင်ရေးအစီအစဉ်ဟာ1993ခုနှစ်မှာစတင်ခဲ့တာဖြစ်ပြီးဖွံ့ဖြိုးဆဲနိုင်ငံတွေကအလုပ်သမားတွေရဲ့ကျွမ်းကျင်မှုတွေကိုမြှင့်တင်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဂျပန်နိုင်ငံမှာတက်ကြီးရွယ်အိုလူဦးရေမြင့်တက်ပြီးအလုပ်သားရှားပါမှုအတွက်လည်းအဲ့ဒီအစီအစဉ်ကအထောက်အကူဖြစ်စေခဲ့ပါတယ်။တူနာပြုစောက်ရှောက်မှုတင်တန်းတက်ရောက်မဲ့သူတွေဟာဆပ်ပေါ်ရရှိဆာကူရာလူမှုဝန်ဆောင်မှုကုမ္ပဏီမှာ၃နှစ်ကြာလေ့ကျင့်သင်ကြားအတွေ့အကြုံရယူရမှာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံရဲ့အကြီးဆုံးဟိုတယ်နဲ့မြေအားဖွံ့ဖြိုးရေးလုပ်ငန်းကြီးဖြစ်တဲ့ Dusit International ကမြန်မာနိုင်ငံမှာအဆိုင်ဟိုတယ်အုပ်စုကပထမဆုံးဖွင့်လှစ်မဲ့အဆိုင်ရန်ကင်းဟိုတယ်ကိုစီမံခန့်ခွဲပေးဖို့ Rich Mandalay Group နဲ့သဘောတူလက်မှတ်ရေးထိုးလိုက်ပါတယ်။အဆိုင်ရန်ကင်းဟိုတယ်ကိုရန်ကင်းမြို့နယ်မှာရှိပြီးရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်ကိုကားနဲ့25မိနစ်အတွင်းသွားရောက်နိုင်တဲ့နေရာမှာတည်ရှိမှာဖြစ်ပါတယ်။အဆိုင်ရန်ကင်းဟိုတယ်မှာ Compass Room 131ခန်းပါဝင်မှာဖြစ်ပါတယ်။အဆိုင်ရဲ့တရဝင်းကျွေးကြော်တန်ဖြစ်တဲ့ Light Local အတိုင်းအဆိုင်ရန်ကင်းဟိုတယ်ဟာရန်ကင်းစေးဖူရှန်ဖျားကျောင်းနဲ့မြန်မာပလာဇာရှွတ်ဂုံစီတီတော်
ကန်တော်ကြီးရန်ကုန်တလိဆန်ဦးရင်တို့စီကိုမိနစ်20အတွင်းအလွယ်တကူတွားရောက်နိုင်မှာဖြစ်ပါတယ်ခင်ဗျာ MCN ဒရင်ထဏာကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်ဒီအချိန်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာတည်တည်မှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကထိတ်တန့်ရောက်သတင်းတွေကိုထုတ်လုပ်တင်ဆက်ပေးနေတာပါထို့လင်းမီတာ MCN ဒရင်ထဏာရဲ့ရုပ်သံစီစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News စီမီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်တယ်လို့ YouTube ဗီဒီယိုကွန်ရက်ပေါ်မှာလည်း MCN TV News Channel မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN ဒရင်ထဏာရဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့နေမင်းခါပါခင်ဗျာ။